ကျွန်တော်တို့အခုအများစုကကျွန်တော်တို့ကဗမာတဲ့အားနာတယ်လေအားနာတော့တခုဆိုလို့ရှိရင်ကိစ္စတခု contract ချုပ်လို့ရှိရင်ကျွန်တော်ကတေချာမဖတ်တော့မဖတ်တော့လက်မလေးထိုးပေးလိုက်ကောအဲဒါကကြာဟိုဖတ်နေရမှာအားနာတယ်လို့ကြီးကျွန်တော်တို့ဗမာတွေအမဘာမှအားနာစရာမလိုကိုယ်တစ်ဖက်လူကအမထားရတယ်ပတ်စံချီးတဲ့ကိစ္စပဲဖြစ်ဖြစ်အဲတခုခုပစ္စည်းတခုအပေါင်ခံတဲ့ဟာမျိုးမှာပဲဖြစ်ဖြစ်အဲလိုလက်မထိုးလိုက်ရမှာကိုကျွန်တော်စိတ်ထဲမှာအရင်လွယ်ရတာပဲကျွန်တော်တို့ကျွန်တော်ကအမအစားပါနော် contract တခုချုပ်ပြီးဆိုလို့ရှိရင်အာကျွန်တော်ကတေချာဖတ်တင်တယ်လက်မကိုပြပြမထိုးလိုက်သင့်ဘူးဆိုတာဟာမျိုးကဒီထဲမှာပါတယ်ဗောနော်ကျွန်တော်ဆိုလည်းတစ်ခါကျရင်တကူစာချုပ်ချုပ်လို့ရှိရင်လည်းလက်မထိုးပေးလိုက်တယ်ဗိုင်းဟိုစာချုပ်တော်တော်များများပါဗောကျွန်တော်လက်မထိုးပေးလိုက်မိတာမှားတယ်ဗောအဲဘယ်စာချုပ်မှမဆိုသူကစာချုပ်ချုပ်ပြီဆိုရဲအရေးကြီးတယ်လို့ပုံမှန်တဲ့အရေးကြီးတယ်လို့တတ်မှတ်လို့သာစာချုပ်ချုပ်ကြတာဟုတ်အဲအဲ့လိုစာချုပ်မျိုးမှာဘယ်စာချုပ်မှာမှကိုကိုနိုင်ကတိတိကျကျမခံစားရသေးဘဲနဲ့ကိုကိုနိုင်ကတိတိကျကျထဲထဲဝင်ဝင်အဲ့ဒီစာချုပ်ရဲ့အပြင်းအပြော့အလေးအနက်ကိုကိုကိုနိုင်ကတိတိကျမသိဘဲနဲ့အတော့မှလက်မထိုးနိုင်ဘူးအဲ့မို့ဘဝနဲ့ဆိုင်တဲ့စာချုပ်တွေလက်ထပ်စာချုပ်ပဲဖြစ်ဖြစ်ကွာချင်းစာချုပ်ပဲဖြစ်ဖြစ်ဘယ်စာချုပ်မဆိုတေချာမဖက်ပဲနဲ့ဘယ်တော့မှပြပြရောမထိုးနဲ့ပေါ့အဲ့ဒီအိမ်တော်လေးအကြောင်းပြောရင်ကျွန်တော်ဟိုအဆင်မပြေဘူးကျွန်တော်စိတ်အဆင်မပြေသေးဘူးပေါ့အဲ့တော့ကျွန်တော်အဆင်မပြေသေးတဲ့ကျွန်တော်စိတ်ဟိုဝမ်းနေသေးတဲ့အိမ်တော်လေးနဲ့ပတ်သက်တာမျိုးကျွန်တော်မပြောချင်ကျွန်တော်အဆင်မပြေတော့ကြာပြီပေါ့အဆင်မပြေဘူးအောင်အဆင်ပြေပါတယ်ကျင်းပြေတယ်ပေါ့ကျွန်တော်အလုပ်တွေအရင်အထက်ကျွန်တော်ပို့ပြီးတော့ကျွန်တော်ယုံကြည်တဲ့အလုပ်တွေကျွန်တော်အလုပ်ခွင့်ရတယ်အဲ့ဒါလည်းကျွန်တော်အလုပ်တွေအကောင်းဆုံးလုပ်တယ်ခါတည်းကျော်လက်ခက်တယ်ဗျာခက်တယ်ဆိုတာ sorry ကျွန်တော်တို့တွေကတစ်ဖက်ဖက်မှာပဲရည်ရှင်ကြတာဟုတ်ပါအာနှစ်ဖက်လုံးမှာပဲဟာဆိုတော့ကျွန်တော်ဟိုပါပေါ့နော်အာပါတီပဲဖြစ်ဖြစ်နိုင်ငံရေးနဲ့ပတ်သက်တဲ့ပါတီတစ်ခုနဲ့တစ်ခုပဲဖြစ်ဖြစ်ကျွန်တော်ကတစ်ခုမကောင်းဆိုနောက်တစ်ခုကောင်းတယ်ပဲသတ်မှတ်တယ်နောက်တစ်ခုကကောင်းတယ်ဆိုရင်နောက်တစ်ခုကတော့မကောင်းတာလို့ပဲထင်တယ်နှစ်ခုလုံးကောင်းနိုင်တာမျိုးလည်းရှိနေတယ်နှစ်ခုလုံးလည်းချိုးရင်းချက်တွေနဲ့ဆိုမျိုးလည်းဖြစ်နေတာပဲအတူတူပြန်အခုလိုဟာမျိုးကြတော့ကျွန်တော်စိတ်ကစားကြအမှန်ကိုရှင်းပြလိုက်ရင်လူတွေကလည်းထုံးစံတိုင်းတစ်ဖက်ဖက်မှာပဲရက်ကြမှာလူတွေကတော့အချိန်ပေးတယ်တမီးနဲ့ကျွန်တော်နဲ့ကတော့ကျွန်တော်ရန်ကုန်မှာရှိရတယ်တမီးကတော့တစ်ဖက်မှာ900တော့ကျွန်တော်နဲ့ပဲရှိတယ်ကျွန်တော်ပဲကြောင်းပူကြောင်းနေကျွန်တော်ပဲရေမှုချုပ်ပြီးကျွန်တော်လည်းအဲသူ့မနေကျွန်တော်တက်ပူပြီးအားတယ်ဆိုလို့ရှိရင်သူ့မနေလည်းပူပြီးနေပြတယ်ဟုတ်